ကဲကျွန်တော်တို့အပတ်စဉ်နေဆက်ပေးနေကြအစီအစဉ်လေးတစ်ခုပြတဲ့ Q&A session လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ User Review Tag Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့မှဆိုလို့ရှိရင်တော့ကျွန်တော်တို့အပတ်စဉ်နေဆက်ပေးနေကြအစီအစဉ်တစ်ခုပြတဲ့ Q&A session လေးကိုနောက်ထပ်တစ်ချိန်ထပ်မံပြီးတော့ဒါအစီအစဉ်ပြီးတော့တင်ဆက်ပေးရမယ့်အချိန်တော့ကြာကြာလို့လာခဲ့ပြီလေဖြစ်တယ်ပေါ့နော်။ဆိုတော့ဒီနေ့မှဆိုလို့ရှိရင်တော့ထုံးစံတိုင်းပဲပြီးခဲ့တဲ့ Q&A session မှာတော့မိခဲ့တဲ့မိကွန်းလေးကိုကျွန်တော်ပြန်ပြီးတော့ဖြေပေးသွားမှာဖြစ်သလိုထပ်ပြီးတော့သိချင်တာလေးရှိရဆိုလို့ရှင်လည်းဒီ comment အောက်မှာလာပြီးတော့ဒီ video ရဲ့ comment မှာလာပြီးတော့ရေးသွားပေးလို့ရတယ်ပေါ့နော်ဆိုတော့အချိန်မချောတော့ဘယ်နဲ့ကျွန်တော် video လေးအခုပဲစလိုက်ရအောင်ပထမဆုံးမေးထားတဲ့ account name ကတော့ဒါဝေယံ0305ဆိုတဲ့ account ကနေပြီးတော့မေးထားတယ်ပေါ့နော်ဆိုတော့ဒီ brother ကတော့ဗာမေးထားလဲဆိုတော့ S21 Ultra ကင်ထားပါတယ်တဲ့K90 Pro ပြောင်းတင်လာတဲ့ PUBG ဆော့ပါတယ်ကင်မရာလည်းကောင်းရမယ်တဲ့ update လုပ်ချင်လို့ပါတဲ့19သိန်း18သိန်းဝန်းကျင်မှာအတစ်ဖြစ်ဖြစ် second ဖြစ်ဖြစ်ညွှန်းပေးပါအောင်ကိုဆိုပြီးတော့သူကတော့ပြောထားတယ်ပေါ့နော်ဒီ Pro ကြီးကလည်းကျွန်တော်ပြောပေးမှပဲသူဖုန်းဝယ်မယ်သဘောမှာရှိတယ်ဆိုတော့ကျွန်တော်သေချာလေးကြည့်ပြီးတော့ဖြည့်ပေးလိုက်ပါတယ် Hi Okay brother Samsung ကိုအချိန်ကြာကြာ Bloody ဆွဲကင်ထားလဲဆိုတဲ့ပုံမှာတော့နည်းလေးတော့မူတည်တယ်ကိုက Samsung ကိုတစ်နှစ်နှစ်နှစ်လောက်အဲ့မျိုးပေါ့နော်ဆွဲပြီးကင်ထားတဲ့သူဆိုလို့ရှိရင်တော့အခုချိန်မှာ Xiaomi တို့ဘာလို့မစင်းသင့်ဘူးကျွန်တော်ကတော့တခါလေးပြောခြင်းနဲ့ဘာလို့လဲဆိုတော့Xiaomi ကကျတော့ကျွန်တော်တို့ဆိုရိုးစကားရှိတယ်ပေါ့နော် setting မပိုင်မီမကင်နဲ့ဆိုတဲ့ပုံစံအတိုင်းပဲ Xiaomi ကနည်းနည်းလေးတော့ setting တွေဘာညာတွေနည်းနည်းရှုပ်တယ်ပြီးတော့ဟို long term ကင်ခြင်းတဲ့သူဆိုလို့ရှိရင်တော့ကျွန်တော်ကအရန်အမပေးဘူးပေါ့နော်ပြီးတော့ brother ပြောသွားတယ်လို့မျိုး PUBG လဲဆော့တယ်ကင်မရာလဲကောင်းရမယ်အဲ့လိုမျိုးဆိုလို့ရှိရင်တော့ကျွန်တော်ကတော့ဟိုအကြံပေးချင်တာကတော့ကွာ Samsung ကိုင်နေကြဆိုလို့ရှိရင်တော့ Samsung နဲ့ရပဲ second ဖြစ်ဖြစ်အတစ်ဖြစ်ဖြစ်ရွေးချယ်ပါလို့ကျွန်တော်ကတော့အကြံပေးချင်တယ်အခုချိန်မှာဝယ်လို့ဘာကောင်းလဲဆိုတော့ S22 Ultra တို့ဝယ်မယ်ဆိုလို့ရှိရင်လည်းအဆင်ပြေသေးတယ်လို့ကိုကနည်းနည်းလေးပို့ပြီးတော့ budget လေးပါတက်နိုင်တယ်ဆိုလို့ရှိရင်တော့ S23 Ultra တို့ပါလို့လည်းတက်ပြီးတော့ကိုင်ပါတော့အဲ့လိုမမဟုတ်ဆိုရင်တော့လည်း Samsung နဲ့ရပဲကျွန်တော်တို့ဥတီပြီးတော့ရွေးစေချင်တယ်ဘာလို့လဲဆိုတော့ PUBG လဲဆော့မှာဆိုတော့လေဒီလိုမှမဟုတ်လို့ရှိရင်လည်းတခြားဒီ OnePlus တို့ပါတို့ထဲကတော့ရွေးမယ်ဆိုလို့ရှိရင်လည်းအဆင်ပြေတယ်ပေါ့နော်အကူကကျွန်တော်ရဲ့ဒီ personal ဟို preference ကပြောရမယ်ဆိုလို့ရှိရင်တော့ Xiaomi ကိုတော့ကျွန်တော်ကမစင်းစေခြင်းဘူးဒါကတော့ကျွန်တော်ရဲ့အဖြေလေးဖြစ်တယ်ပေါ့နော်ဆိုတော့ဒီချိန်မင်းလည်းအခုအဖြေလေးကိုကြည့်ပြီးတော့ကျင်းနေမယ်လို့ပြောလင်းပါတယ်ကျွန်တော်နောက်ထပ် comment တစ်ခုနဲ့ဆက်ပြီးတော့တွားလိုက်အောင်မေးထားတဲ့ account name ကတော့မောင်မောင်တန် ZI8SY ဆိုတဲ့ account ကနေပြီးတော့မေးထားတယ်ပေါ့နော် K60 second ကိုတဲ့8သိန်းဝန်းကျင်မှာဝယ်တင်လာတဲ့ဂိမ်းကို3နာရီဆော့တယ်တဲ့ကင်မရာက Note 13 Pro ထက်ကောင်းရဲ့လားဆိုပြီးတော့မေးထားတယ်ပေါ့နော်အဲဆိုတော့ K60 second ကို8သိန်းဝန်းကျင်မှာဆိုတော့ဝယ်တင်တယ်လို့ပဲကျွန်တော်ကတော့ပြောချင်တယ်ဘာလို့လဲဆိုတော့ K60 က all-rounder တော်တော်ကြီးကောင်းတဲ့ဖုန်းလို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တိတ်အားမရတာတော့ကင်မရာတစ်ခုပဲပေါ့နော်ကျန်တာတွေအကုန်လုံးကတော့တော်တော်ကြီးမှတော်တော်ကြီးဒီ price to performance ကတော်တော်လေးကောင်းတယ်လို့ပြောလို့ရတယ်ကင်မရာမှာတော့ကျွန်တော်ရဲ့ personal favorite ရတော့Note 13 Pro 5G ရဲ့ကင်မရာလေးကိုကျွန်တော်လည်းလေးပို့ပြီးတော့သဘောကျတယ်။ဒါပေမဲ့ဟိုဒီလိုမျိုးအပြောရလဲတခါကြရင်ကိုယ့်ရဲ့ဒီ personal preference ပေါ်မှာ media မျိုးလည်းရှိရတော့ကြောင်ကိုကသုံးကြည့်ပြီးတော့မှ K60 ရဲ့ကင်မရာနဲ့ Note 13 Pro ရဲ့ 5G ရဲ့ကင်မရာနဲ့မှဘယ်ကောင်ပိုကောင်းလဲဆိုပြီးတော့ကိုယ့်အကူဆုံးဖြစ်တဲ့ပိုင်းလည်းရှိတာဖြစ်တဲ့အတွက်ဒါကတော့ပြောရတာနဲ့တော့ခက်တယ်ပေါ့နော်ကျွန်တော်ယူခိုင်းမယ်ဆိုတော့ကျွန်တော်ကတော့ဂိမ်းနည်းနည်းပို့ဆော့မယ်ဆိုတော့ K60 ရွေးမယ်အဲ့လိုမဟုတ်ဘဲနဲ့ဒီ daily usage လောက်ကိုအဆင်ပြေပြေနဲ့ပို့ပြီးတော့တုံးညင်နေဆိုလို့ရှိရင်တော့ Note 13 Pro 5G လေးကိုရွေးဖြည့်လိုက်မယ်လို့ကျွန်တော်ကတော့ပြောချင်တယ်ပေါ့နော်ဆိုတော့ကျွန်တော်နောက်ထပ်မိကုန်းတစ်ခုနဲ့ဆက်ပြီးတော့သွားလိုက်အောင်မေးထားတဲ့အကောင့်နံပါတ်ကတော့ C2 မြင့် 5851 ဆိုတဲ့အကောင့်ကနေပြီးတော့မေးထားတယ်ပေါ့နော်ဆိုတော့ဒီဘရော့ဘာမေးထားလဲဆိုတော့ Mi Pad 6S Pro ဝယ်ထားပါတယ်တဲ့iPad Air M2 or iPad Pro 2024ကိုပြန်ပြောင်းခြင်းတွေလို့ပြောင်းတင်လာဗျနောက်ပြီး iPad Air or iPad Pro 2022ကိုဝယ်တင်သေးလားဗျဆိုပြီးတော့မေးထားတယ်ပေါ့နော်ကျွန်တော်သဘောရပြောရမယ်ဆိုတော့ဒီ Xiaomi Pad 6 Pro ကတော်တော်ကြီးကြမ်းပြီးတော့တော်တော်ကြီးကိုမိုက်နေပြီလို့ပြောလို့ရတယ်။အဲ့လိုမှမဟုတ်ဘဲနဲ့ကိုကဒီ Apple ecosystem မှာရှိရသူဆိုလို့ရှိရင်တော့ဒီ iPad တွေ MacBook တွေကိုတော့ပို့ပြီးတော့ကျွန်တော်တို့အားပေးတာပေါ့နော်။အဲ့လိုမှမဟုတ်ဘဲနဲ့ကိုက Android ကိုင်နေသူဆိုလို့ရှိရင်တော့ဘာပဲပြောဒီ Xiaomi Pad 6 Pro လေးကတော်တော်ကြီးကိုကြမ်းနေဖြစ်တဲ့အတွက်ကျွန်တော်ကတော့မလဲသင့်ဘူးလို့တော့ထင်တယ်။အဲ့လိုမဟုတ်ဘဲနဲ့ကိုကကျွန်တော်ခုနကပြောသလိုမျိုးပေါ့နော်နှစ်ချက်ရှိရပေါ့ကိုကငွေလေးလည်းနဲ့တက်နိုင်တယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်လည်းကိုက Apple ecosystem နဲ့ကဖြစ်နေတယ်ဆိုလို့ရှိရင်တော့ Apple product တွေကိုသွားပါလို့ကျွန်တော်ကတော့အကြံပေးချင်တာပေါ့နော်ဆိုတော့ကျွန်တော်နောက်ထပ်မိကုန်းတစ်ခုနဲ့ဆက်ပြီးတော့သွားလိုက်အောင်မိထားတဲ့ account name ကကျတော့ Zolin 1182ဆိုတဲ့ account နေပြီးတော့မိထားတယ်ပေါ့နော်ညီလေးရေးတဲ့ iPhone ကိုခုမှစကင်မှမလို့ပါတဲ့ iPhone 14 Pro Max နဲ့ iPhone 15 Plus new ဘယ်ဟာဝယ်သင့်လဲတဲ့ဈေးတူတူလောက်မလို့ပါအစဉ်ပြင်ရှင်ပြောပေးပါလား please ဆိုပြီးတော့ပြောထားတယ်ပေါ့နော်ဆိုတော့မေးသွားတဲ့မိကောမှာက iPhone 14 Pro Max ကိုမှ तू က use နဲ့ iPhone 15 Plus new ဆိုပြီးတော့မေးထားတာပေါ့နော်ကျွန်တော် personal favorite ရပြောရမယ်ဆိုလို့ရှင်တော့ Pro Max က Pro Max ပဲဗျ Pro series ဆိုတာကအကောင်းဆုံးနေပြီးစုထားပေးတဲ့ line နဲ့ဖြစ်တဲ့အတွက်တွားရှင်လို့မရဘူးပေါ့နော်ဟိုကောင်တွေကနောက်မှထွက်တာတော့မှန်တယ်ဒါပေမဲ့
Pro line နဲ့ UU line နဲ့ညာကွာအောင်ကွာရဲပေါ့နော်အဆောင်မလို့ကျွန်တော်သာဆိုလို့ရှိရင်တော့ iPhone 14 Pro Max ကိုပဲရွေးပြလိုက်မယ် iPhone 15 Plus ကိုတော့ကျွန်တော်ဘယ်နည်းနဲ့မှရွေးပြမှာမဟုတ်ဘူးလို့ကျွန်တော်ကတော့တခါတည်းပြောပြလိုက်တယ်ပေါ့နော်ကျွန်တော်ကြောင်းနောက်ထပ်မိခိုးထူနဲ့ဆက်ပြီးတော့တွားလိုက်ရအောင်အဲ့ဒီအကောင့်ကကြတော့ Eco 758ဆိုတဲ့အကောင့်နေပြီးတော့မေးထားတာပေါ့နော်2024မှာတဲ့ iPhone 13 Pro ဝယ်တင်သေးလားတဲ့ကင်မရာဦးစားပေးသုံးမယ်တဲ့လုံးဝဝယ်တင်ပါတယ်ဒါပေမဲ့တခုတော့ရှိရပါတော့ကိုကဘက်ထရီလေးနည်းလေးပို့ပြီးတော့ခံနေတယ်ဆိုလို့ရှိရင်တော့ iPhone 13 Pro Max လောက်ကိုသွားရတော့ပို့ပြီးတော့အဆင်ပြေလိမ့်မယ်အဲ့လိုမှမဟုတ်ဘဲနဲ့ကိုက daily usage ပေါ့ပါတော့ပဲသုံးတယ်အရင်ကြီး heavy test တွေကိုလည်းကိုကတိတ်မ run ဆိုလို့ရှိရင်တော့ iPhone 13 Pro လေးကလည်းအဆင်ပြေရလို့ပြောလို့ရတယ်ပေါ့နော်အကြောင်းမလို့ recommend လုပ်ရမယ်ဆိုလို့ရှိရင်တော့အခုချိန်မှာဝယ်တင်သေးလားဆိုလို့ရှိရင် iPhone 13 Pro ကဝယ်တင်သေးရလို့ပဲကျွန်တော်ကတော့တခါတည်းပြောပေးချင်ပါတယ်ကျွန်တော်နောက်ထပ်မေးခွန်းနှစ်ခုလောက်ဖြည့်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေ့ခဏလေးကိုအဆုံးသတ်လိုက်မယ်ပေါ့နော်ဆိုတော့ကျွန်တော်နောက်ထပ်မေးခွန်းတစ်ခုနဲ့ဆက်ပြီးတော့တွားလိုက်ရအောင်မေးထားတဲ့အကောင့်နံပါတ်ကတော့ Weiyan QQ 3CQ ဆိုတဲ့အကောင့်အနေပြီးတော့မေးထားတယ်ပေါ့နော်မင်္ဂလာပါကိုရေးတဲ့တခုလောက်မေးချင်လို့ပါတဲ့ Meizu နောက်ပိုင်းဖုန်းတွေက Unicode မရဘူးလို့ပြောနေလို့ပါတဲ့ဟုတ်လားဗျာတဲ့နောက်တစ်ခု OnePlus 8 3 China အလုံး Allrounder အနေနဲ့ရွေးတင်လားဗျာ12 Global အလုံးကမလိုက်နိုင်လို့ပါတဲ့မေးခွန်းရှိဝိုင်း Sorry ပါခင်ဗျာတဲ့ဖြေပေးပါအောင်တော့အမြဲတမ်းအားပေးနေပါတယ်ဆိုပြီးတော့မေးထားတယ်ပေါ့နော်ဆိုတော့ကျွန်တော်တခုချင်းပြန်ခွဲထုတ်ပြီးပြောပြရမယ်ဆိုလို့ရှင်တော့ကျွန်တော် Meizu နဲ့ပတ်သက်ပြီးကျွန်တော်တိတ်မသိဘူးအဲဒါကျွန်တော်ရဲ့ရှင်တွေကအတိုင်းပြောပြတာပေါ့နော်ဆိုတော့ကျွန်တော်မသိတဲ့ဟာကြီးကိုအရင်ကြီး follow ပြီးတော့ကျွန်တော်မပြောတတ်ဘူးအဲလိုမျိုးတစ်ခါကြိုင် online ရှာပြီးတော့ပြောပြလို့ရတယ်ဆိုပေမဲ့ကိုတကယ်မဆန်းတာတဲ့ဟာကြလို့ရှင်ဟိုဝယ်တဲ့သူတွေအဝယ်မားတွေပဲဖြစ်မှာစိုးလို့ပေါ့နော်အချို့မျိုးကျွန်တော် Meizu နဲ့ပတ်သက်ပြီးတော့တိတ်မသိတာဖြစ်တဲ့အတွက်အဲပထမဟာလေးကိုတော့ကျွန်တော်မဖြေပေးဘဲနဲ့ကြော်လိုက်မယ်ပေါ့နော်ဆိုတော့ဒုတိယတစ်ခုနဲ့ဆက်သွားရမယ်ဆိုတော့ OnePlus 8 3 China အလုံး Allrounder အနေနဲ့ဝယ်တင်လားဆိုတော့8 line တွေကပွင့်လင်းပြောရရင်တော့ကျွန်တော်တော်လေးသဘောကျတယ်ဒီမှာပါတယ်သူတို့ရဲ့အဓိကအားနည်းချက်ကဘာလဲဆိုတော့ကင်မရာမကောင်းတာအဲ့ဒီ8 series ရဲ့ကင်မရာမကောင်းဘောเนาะအကြောင်းမလို့ OnePlus ကိုဝယ်မယ်ဆိုလို့ရှိရင်ကျွန်တော်ကတော့ဟိုဖြစ်နိုင်လို့ရှိရင်တော့8 first sheet line တွေကိုပဲဝယ်တာများတယ်အဲ့ရောက်ကဟာတယ်ဆိုလို့ရှိရင် recommend လည်းကျွန်တော်တိတ်မပေးဘူးဘောเนาะဘာလို့လဲဆိုတော့တခုမို့တခုမှ short ထားတာနဲ့တော့ကြုံနေလို့ရှိရင်ကိုအဲလုံးဝတီးမခံနိုင်တဲ့အပိုင်းကိုဟောဘက်ကရှော့ထားတာနဲ့တွကြုံလို့ရှိရင်ကိုလည်းခံစားချက်မကောင်းဘူးတုံးလို့လည်းအဆင်မပြေဘူးဖြစ်တဲ့အတွက်အဲကျွန်တော်ကတော့ကင်မရာဘိုင်းကတော်တော်လေးကိုရှော့ထားတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ AC ရဲ့တေပေါ်သဘောမကျဘူးပေါ့နော်ဒါပေမဲ့ဘရိုပြောသလိုမျိုးပေါ့နော် OnePlus 8 3ကိုဒီ China အလုံးကိုမှ Allrounder အနေနဲ့ဝယ်တင်လာဆိုရင်တော့ကျွန်တော်ကတော်တော်လေးဝယ်တင်တဲ့အထက်မှာပါတယ်လို့တခါလေးဒီညား recommend လုပ်ပေးလိုက်တယ်ဘာလို့လဲဆိုတော့ OnePlus အလုံးတွေက China ပဲလက်လာဗာပဲလက်လာ तू ကပြန်ထည့်ရတာလွယ်တယ်ဗျာအဲ့လိုမျိုး global ပြန်ပြီးတော့ play store ထည့်တဲ့လိုမျိုးပြန်ထည့်ရတာလွယ်တာဖြစ်တဲ့အတွက်ဘာမှပြဿနာမရှိဘူးအကြောင်းမို့ကျွန်တော်ကတော့ allrounder နဲ့ရွေးမယ်ဝယ်မယ်ဆိုလို့ရှိရင်ဝယ်တဲ့နေရာထဲမှာပါတယ်လို့တခါတည်း recommend ပေးလိုက်ချင်ပါတယ်ဆိုတော့ကျွန်တော်နောက်ထပ်မိကွန်တစ်ခုဖြည့်ပြီးပြီဆိုလို့ရှိရင်တော့ဒီနေ့ကဏ္ဍလေးကိုအဆုံးသတ်လိုက်မယ်ပေါ့နော်နောက်ထပ်မေးထားတဲ့ account name ကကျတော့ငယ်လေး4631ဆိုတဲ့ account name ပြီးတော့မေးထားတယ်ပေါ့နော် iPhone 73နဲ့ပြီးရဆိုလို့ရှိရင် Samsung 43ပြီးလို့ရှိရင် Samsung S22 Ultra second year ဆိုလို့ရှိရင်တဲ့ mobile legend နဲ့ PUBG တခါတလေဆော့တယ်တဲ့ဘယ်ဖုန်းရွေးချယ်တင်လဲပြဆိုပြီးတော့မေးထားတယ်ပေါ့နော်ပြောသွားတဲ့၃ခုလုံးက categories လုံးဝမတူဘူးဖြစ်တဲ့အတွက်နည်းနည်းလေးတော့ရှင်းပြရတော့ခက်တယ် iPhone ကနေပဲစပြီးတော့ပြောလိုက်မယ်ပေါ့နော်ဆိုတော့ iPhone 73ကတာမန်လူတယောက်အတွက်ဆိုလို့ရှိရင်တော်တော်လေးအဆင်ပြေတယ်ဒါပေမဲ့ game ဆော့မဲ့သူတွေအတွက်ကတော့ iPhone ကိုကျွန်တော်တော့မရွေးစေချင်ဘူးဘာလို့လဲဆိုတော့ battery ရဲ့အရန်စင်းတယ်ပြီးလို့ရှိရင်နည်းနည်းလေး weather ပူလို့ရှိရင်နည်းနည်းပူလာတဲ့အပိုင်းလေးရှိတယ်ပေါ့နော်မနိုင်ဘူးဆော့လို့မရဘူးလို့ကျွန်တော်မပြောဘူးဒီ bad game ဆို iPhone တွေပိုင်းနဲ့ဆော့လိုက်မယ်ဆိုလို့ရှိရင်ပူကောင်းတယ်ပူပြီးတော့ smooth ဖြစ်တယ်ဆိုတော့ခံစားချက်ကိုခံစားရတာတော့မှန်တယ်ဒါပေမဲ့ကျွန်တော်ကတော့ဘယ်တော့မှ iPhone နဲ့ game တုံတော့မဆော့ဘူးပေါ့နော်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲ့လိုမျိုးဖုန်းတွေပိုင်းယူဆန်းတဲ့အခင်အခါပိုင်းကြားလို့ရှိရင်လည်းအဲ့လိုမျိုးထည့်ပြီးတော့ဟိုဂိမ်းတွေပါတိတ်ပြီးတော့မစော့ပြူပေါ့နော်ဒါဒီကိုစမ်းမရမဲ့ဝီဒီယိုရှိလို့ဒါစမ်းမရတာတော့ပဲရှိတယ်ကိုရဲ့ personal မှာလည်းအဲ့လောက်ထိ iPhone နဲ့ဂိမ်းမစော့တာဖြစ်တဲ့အတွက်ကျွန်တော်ကတော့ဂိမ်းတွေပါတိစော့မယ်ဆိုလို့ရှင်တော့ iPhone တော့မကိုင်းစေချင်ဘူးပြီးတော့ Samsung ဒီ Galaxy ပြီးတော့ Z43 ပေါ့နော် Z43 ပေါ့ Z43 ကတော့daily usage တော့ပဲအဆင်ပြေတယ်ဂိမ်းတွေပါတိစော့မယ်ဆိုလို့ရှင်တော့အဆင်မပြေဘူးဘာလို့လဲဆိုတော့ battery လုံးဝမခံဘူးပေါ့နော်နည်းနည်းအားပြီဆိုတာနဲ့ battery ထထအတွင်းနေရတာဟာကြီးကတိတ်တော့အလုံးမဟုတ်ဘူးအကြောင်းမို့ကျွန်တော်ကတော့ဒီ43ကိုလည်း daily usage အနေနဲ့သုံးမယ်ဆိုလို့ရှင်တော့အဆင်ပြေတယ်ဒါပေမဲ့ဂိမ်းတွေပါလေဆော့မယ်လို့ကိုယ်မှရွယ်ချက်ရှိတယ်ဆိုလို့ရှင်တော့ကျွန်တော်ကတော့မွဲစေချင်ဘူးပေါ့နော်ပြီးတော့နောက်ထပ် S22 Ultra ဒီထဲမှာအဝယ်အသစ်ဆုံးကအဲ့ဒီ S22 Ultra ပဲdisplay လည်းကြီးတယ် Samsung ရဲ့ UI နဲ့လည်းသုံးရမယ် share mic နဲ့ display လည်းသုံးလို့ရတယ် battery လည်းတော်တော်လေးခံတဲ့မှာပါတယ်အကြောင်းမလို့ဒီသုံးခုတွေကနေပြီးတော့ကျွန်တော်စိတ်ကြိုက် personal favorite ကိုရွေးထုတ်ပေးရမယ်ဆိုရင်တော့ဒီ Galaxy S22 Ultra လေးကိုကျွန်တော်ကရွေးစီချင်တာပေါ့နော်gain တွေပါလေဆော့လို့အဆင်ပြေတယ်ဆိုတ
တော့ကျွန်တော်ရဲ့ဒီအဖြေလေးကိုလည်းလူချင်းမင်းနေနဲ့သဘောကျနေချမ်းမယ်လို့ပြောနေပါတယ်ဆိုတော့လူချင်းမင်းတို့ကဘာထပ်ပြီးသိချင်တာလေးရှိလဲသိချင်တာလေးရှိရဆိုလို့ရှိရင်အောက်က comment ထဲမှာထုံးစံနိုင်မယ်ဝင်ပြီးတော့ရေးသွားပြီးလို့ရပါတယ်ကျေးဇူးပေးကြတဲ့အူးတယောက်ချင်းစီတောင်လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ် Philip ပါကျွန်တော်ရဲ့ channel ကိုကြည့်ရှုမယ်ဆိုလို့ရှိရင်တော့ VPN လေးခံပြီးတော့ကြည့်ရှုဖို့အတွက်မြေတားရဲ့ခံကြပါတယ်ကျေးဇူးပေးကြတဲ့အူးတယောက်ချင်းစီတောင်ထပ်မံပြီးတော့ကျေးဇူးတင်ပါတယ်လို့ပြောနေတယ်ပဲကျွန်တော်နောက်ထပ်ဗီဒီယိုတစ်ခုကြမှာပြန်လည်ဆုံကြတာပါ